ဟိုပေါ့ရှစ်ပြည်တန်းအချစ်ချင်းများဆိုရတဲ့မှာအမကဟိုချစ်ပြူဟာအချင်းလေးအစ်ဆက်ညညောတဲ့ဖဲမွေရပါဝဲဆိုရင်โอเคအဲ့ကျင်းမှာတယောက်ဆောင်တော့အဲ့ကျင်းမှာတီးကြရတယ်မမီတယ်အခုချိန်ထိပချိုင်ပါတဲ့လူဆိုတာရှားတယ်လीရှားတော့သူတို့အဲ့ပချိုင်လေးကိုမမီရနေတယ်နဲ့တူပါတယ်အမအခုတက်တော့ပြန်ဆော့တာတလားလောက်ပေါ့အဲ့တလားလောက်မှာသူတို့ကပြန်ပြီးအားပေးကြတယ်ပြန်ရိုက်ပါအမနာမည်နဲ့တကွာအမတယောက်ဆောင်တဲ့ဇကားတွေအကုန်လုံးပေါ့တတော်လေးတော့တတော်လေးကိုကြာနေပြီကြာပြီကြာပါလောက်ပေါ့15နှစ်ကျော်လောက်ပြီကျောင်းသားတဲ့ကျောင်းရင်ကတော့တိုင်းမှာပဲဟိုအိမ်အောင်ကြတော့လေဘာပြောဟိုကလေးလေးတွေထိန်းကျောင်းရင်နဲ့ကိုကိုတိုင်းပြုစုပြုထောင်ကျင်တာရောပေါ့သူတို့အချိန်ပေးနေတဲ့သဘောပေါ့ပြီးတော့အမအပြင်မှာလည်း beauty parlor ဖွင့်ထားတယ် beauty parlor ဖွင့်ခဲ့လည်းအပြင်စီးပွားရေးလုပ်ငန်းလေးတွေအခြေကျအောင်အလုပ်လုပ်နေရတဲ့ဟိုတလုံးကအမပိုးဇလန်တွေထဲမှာအဲဝင်ပြီးတော့ရိုက်လိုက်သေးတယ်ပိုးဇလန်တွေလေအခုအမဒီခုကပြတဲ့ထဲမှာပြန်ရိုက်တယ်နောက်ဒီကြားထဲတော့တရုတ်ဆောင်တာမရိုက်ဖြစ်တာပါဟိုမန်လေးသိန်းစောသိန်းစောနဲ့မြမစံတချင်းတွေကတော့ဆိုပြစ်နေတယ်ပွဲတွေမြမစံပွဲတွေကတော့ဆိုပြစ်တယ်အလူပွဲတွေမင်္ဂလာဆောင်ပွဲတွေဆိုပြစ်ပါတယ်တချင်းဆိုပြစ်ပါတယ်သူတို့ကတော့အမောက်လားအဒီပချိုင်ပါတာကိုသူတို့ကမက်မိတယ်အခုချိန်ထိပချိုင်ပါတဲ့လူဆိုတာရှားတယ်လीရှားတော့သူတို့အဲ့ပချိုင်လေးကိုမက်မိနေနေတယ်နဲ့တူပါတယ်အမအခုတက်တော့ပြန်ဆော့တာတလားလောက်ပေါ့အဲ့တလားလောက်မှာသူတို့ကပြန်ပြီးအားပေးကြတယ်ပြန်ရိုက်ပါအမနာမည်နဲ့တကွာအမတယောက်ဆောင်တဲ့ဇကားတွေအကုန်လုံးပေါ့အမားတို့ခစ်တော့ကြတော့တရုတ်ဆောင်လည်းတော်တော်နဲတယ်လေအမားတို့တန်းဆိုလည်းအမားတို့တန်းလူနည်းနည်းပဲလက်ချိုးရည်လို့ရတယ်အမားတို့ကအဲ့လိုမျိုးဆိုသူတို့မှတ်မိကြတယ်ကျေးဇူးတင်ပါတယ်လို့ပိတ်သက်ကိုလည်းအဲ့လိုမှတ်မိနေတယ်ဟုတ်တယ်ဟွာနောက်သိန်းစောဟိုပါရှစ်ပြည်တန်းအချစ်ချင်းများဆိုရတဲ့အထဲမှာအမဟိုချစ်ပြူဟာအချင်းလေးအစ်ဆက်ညညောတဲ့ဖဲမွေရပါဝဲဆိုရင်โอเคအဲ့ချင်းမှာတရုတ်ဆောင်တော့အဲ့ချင်းမှာတီးကြတယ်နော်အေးဟာပေါ့ချစ်တိုင်းပြည်ကအမုန်းရှိတဲ့အသေးအဲ့ချင်းလေးတွေမှာသူတို့တိကြတယ်နောက်ဒီဇကားတွေဆိုရင်တော့ကိုလွန်မိုးနဲ့ဇကားတွေအတိများကြတယ်နောက်ကိုစောအာယုံနဲ့ရိုက်တာတွေလည်းအများကြီးရှိတယ်နောက်ဥညိနဲ့ဆိုရင်လည်းပိတ်တာဇကားနောက်မမမမများဆိုထွန်းထွန်းနဲ့မတွန်းတွန်းတွန်းနဲ့အမအေးသူစားအနေနဲ့ထွန်းထွန်းရီစားအနေနဲ့တယုတ်ဆောင်တယ်အဲ့လိုမျိုးသူတို့မမိကြတယ်သူတို့အမအဲ့ဒီထဲမှာရှိတဲ့ခိုင်စာရောအဲ့ဒီထဲမှာရှိတဲ့ကာလိုက်တာရဲ့နာမည်ပေါ့အဲ့လိုမျိုးတွေပါအမှတ်မိကြတယ်ကျေးဇူးတင်ပါတယ်အချင်းကြီးသားကတော့ဘာလို့ပြောတာသူလည်းညောတယ်ညောတယ်အရင်ကနေ့ကပြန်လှုပ်ချင်ခဲ့တာအဲဒါပေမဲ့ဟိုပေါ့အလုပ်တွေကလည်းများတယ်အပြင်မှာလည်းကိုယ်ဝေယဝစ်ဆာနဲ့ကိုလေအခုကတော့အဲဟိုအချင်းဝိတ်ကလေးလည်းနည်းနည်းပြန်ချထားတယ်ဆိုတော့အကုန်လုံးကလည်းအခုကဒီအတိုင်းဝိုင်းတွေကလည်းဟဲ့နင်းအရွယ်ရှိသေးတယ်လေပြန်လို့အောင်အဲ့လိုမျိုးပြောလို့အဲ့ဒါသဝင်နည်းနည်းတော့တူတာပေါ့နော်အမျိုးသားဆိုတော့မလုံစေခြင်းဘူးလို့တော့မပြောဘူးမနိုင်ဘူးအမအမလုံချင်လို့ပေါ့ तू ကတော့ပဲလုံစေခြင်းပဲဒါပေမဲ့အမလုံချင်လည်းခွင့်ပြုပါ तू မိမကလည်းတရုတ်ဆောင်လိုက်လို့ရှိရင်မင်းသားတစ်ဖက်သက်ကြိုက်တဲ့အခန်းကြီးပဲတော်တယ်လို့တိုက်ပြီးတော့တစ်ဖက်သက်ကြိုက်တဲ့အခန်းကြီးကများတယ်တော်တော်များတယ်ကိုပြုံးမွေဆိုဆိုလည်းကိုပြုံးတစ်ဖက်သက်တိုက်ကိုပြတီဦးဆိုလည်းကိုပြတီဦးတစ်ဖက်သက်ကြိုက်ကိုလမိုးဆိုလည်းကိုလမိုးတစ်ဖက်သက်ကြိုက်အဲ့လိုမျိုးတွေဆိုတော့အဲတဝင်တော့မတူပါဘူးအမကလည်းဒီတိုင်းပဲအာစနိုက်ကြော်တွေစနိုက်ကြော်ကတော့အိုလဲအိုအသက်လဲကြီးပြီလေအိုတော့မဟုတ်သေးဘူးမလားအသက်လဲအရင်ကနေ့ကလည်းသူကဟိုတဝင်တူတာတော့တူတာပဲဒါပေမဲ့စိတ်ချပါတယ်စိတ်ချတယ်အမလည်းဒီတရုတ်ဆောင်တာမလုပ်တာဒီတချင်းဆိုတွေကတော့ရှောက်လုံနေတာနုနေတော့ပဲလေအသက်ကတက္ကရကအဓိကမဟုတ်ဘူးလေနော်နုပြုံမှုကိုထိန်းထားနိုင်ဖို့ကအရေးကြီးတာမေဝင်အသက်မခံဘူးအမအိတ်ခေါင်းဆောင်ပေါ့အငိမ့်နေရောအဲ့တော့အငိမ့်ခက်နေတယ်ဟိုက်စတာနဲ့အမအငိမ့်ခေါင်းဆောင်နေပါလေရိုက်နေပြီကုမ္ပဏီနဲ့ကမ်းလန်းပြီးတော့အဲဒါပေမဲ့ဟိုမရိုက်ဖြစ်တော့နှမျောတော့နှမျောတယ်အချိန်တန်တော့လေဟိုအမှုပညာပိုးကမရဘူးဗျအချိန်တန်တော့ရိုက်ချင်တာအခုလည်းပြိသက်ကတက်တော့မှအမပြန်ရိုက်ပါအရွယ်ရှိပါသေးတယ်အဲတက်တော့ပြိသက်ကလည်းအခုမြောက်ပေးတယ်နောက်ဒီကိုဆရာသမားတွေကလည်းဟဲ့နင်ပြန်ရိုက်အောင်လေအရွယ်ရှိနေတာကိုချုပ်လဲကြံသေးတယ်ကိုပြောတာမဟုတ်ဘူးเนาะသူတို့ပြောတာအဲကြောင့်အခုကိုပြန်ထလာအရင်ထက်တောင်ပို့ပို့ပြီးတော့ဟိုဟာပေါ့အမှုပညာအတိုင်းဝိုင်းလဲခြေဝန်းလာတယ်ပြိသက်ကလည်းအမြင်နေအရန်ကျဲလာတယ်ပြိသက်ကဆိုလို့ရှင်အမားတို့ခစ်တော့ဆိုရင် support က support ခေါင်းဆောင်ကခေါင်းဆောင်သူတန်းခွဲပြီးမြင်တတ်ကြတယ်အရင်တော့အမားတို့ခစ်တော့အမားတို့နေရာတစ်ခုရဖို့တောင်မှ10နှစ်လောက်စူးစမ်းရတာအခုကျတော့ပြိသက်က
သူတို့ကြိုက်တာနဲ့တန်းအမှတ်ပေးတာလေအဲ့လိုမျိုးတကားတဲ့နဲ့လည်းပြိတ္တရင်နဲ့ပြန်ရောက်သွားနိုင်တယ်တချင်းတစ်ပုံးနဲ့လည်းပြိတ္တရင်နဲ့ပြန်ရောက်သွားနိုင်တယ်တစ်တော့တစ်ပုံးနဲ့လည်းပြိတ္တရင်နဲ့ကိုပြန်ရောက်သွားနိုင်တယ်အဲ့တော့ပို့ပြီးပြိတ္တကချစ်ဖို့ကောင်းလာတယ်။အဲစကားတွေနဲ့လည်းတွေ့ရပါမယ်။ကာရိုက်တာတွေကတော့ကန်းလန်းတဲ့အပေါ်မှာမူတည်ပြီးတော့အလုပ်လုပ်သွားမှာပါ။အဲတချင်းတွေနဲ့လည်းမြန်မာတန်တချင်းတွေနဲ့တွေ့ရပါမယ်။မြန်မာတန်တချင်းတွေလည်းအခုအသိဉာဏ်နဲ့အတွဲဆူထားတဲ့ဇုံလဲဆူထားတဲ့တချင်းတွေလည်းရှိပါတယ်။အဲခိုင်စာကိုယ်တိုင်လည်းတယောက်တည်းလည်းအတန်သွင်းနေပါတယ်။ဒီကဲတော့ကာရိုက်တာလေးတွေလည်းပြန်ကန်းလာရော။ရတယ်လေ။အိုးတစ်ဖက်သက်ဆိုကျွမ်းနေ။ဟာတာဆိုလည်းကျွမ်းနေ။ကိုရီးယားဟာတာကားတွေရိုက်ခဲ့ရတာတော်တော်များတယ်လေတော်တော်များတယ်ပြောတယ်ဟာတာကားတွေရိုက်ရတာကိုလည်းရိုက်နေရင်းနဲ့လူရှင်တော်အကိုတွေနဲ့ခွီနေရတာကိုကြိုက်တာဘယ်လိုဇက်ရုပ်ဖြစ်ဖြစ်အကူကတော့အကူကဟိုအရွယ်လဲရတယ်လေဟိုကြီးကြီးများနေဘသူခွာမှာလဲကြီးမများဝဲခန်းကြိုက်တဲ့ကာရိုက်တာလာရဲ့ဘလိုဝတ်တဲ့လက်ဒီလိန်လဲရတယ်ဒီလိန်လဲရတယ်ပရိသတ်ရင်ထဲကိုကဟိုရမဲ့ပုံစံနဲ့သွားရမှာလေအမတို့လောင်းသားစကားအဲ့ဒီစကားတွေအပိုင်းတွဲတွေတော်တော်ကြည့်ဖြစ်ပါတယ်ပိုးစလန်တွေလည်းကြည့်လို့ဖြစ်ပါတယ်အမဆရာသမားတွေလည်းကျေးဇူးတင်ပါတယ်ဆရာသမားတွေကပြန်လို့အောင်လို့ကမ်းလှမ်းလာတဲ့ဆရာသမားတွေလည်းကျေးဇူးတင်ပါတယ်ဒါက်တာဝီလူဝတန်ဆိုလည်းကျောင်းညာဒါက်တာမှလည်းကိုကျောင်းညာဘက်မှဆိုကိုဆရာသမားတွေပါနော်အဲ့တော့တချင်းရောဒါမအသက်လောက်တာလားလောက်တာလေးရှိတာအမအခုမှတချင်းလေးတွေကရွေးနေစေစီစဉ်နေစေပါနည်းနည်းလေးအခြေအနေတစ်ခုကိုစောင့်ကြည့်နေရပါနော်ခုချိန်นี้မမိပေးနေတာကိုကျေးဇူးတင်ပါတယ်။အဲနောက်ထပ်လည်းခိုင်စာမြန်မာတန်မဲဆိုဆိုတရုတ်ဆောင်အနေနဲ့ပဲအဲဘလူးကာရိုက်တာမျိုးနဲ့ပဲပြန်ရောက်လာပြန်ရောက်လာပြိတ္တကမေတ္တာတွေနဲ့တကားဖွင့်ပြီးကြိုပေးပါဦးရှင်ကျေးဇူးတင်ပါတယ်။